အာနာသိန်းစစ်ကောင်းဆောင်ကိုတရုတ်အစိုးရကဖိတ်ကြားမှုဟာစစ်ကောင်စီကိုတရားဝင်သိမှတ်ပြုတဲ့သဘောဖြစ်သွားနိုင်တဲ့အတွက်ကန့်ကွက်စွာပေးဖို့လိုက်ကြောင်းNUG မြို့သားညီညွတ်အစိုးရနိုင်ငံရေးဝန်ကြီးဒေါ်စင်မအောင်ကပြောပါတယ်။ဒါပေမဲ့ဒါဟာနိုင်ငံတော်ဆင့်ဖိတ်တာမဟုတ်ဘဲဒေသဆိုင်ရာဆွေးနွေးပွဲတစ်ခုကိုဖိတ်တာဖြစ်ကြောင်းတရုတ်အစိုးရကအကြောင်းပြန်တယ်လို့ဒေါ်စင်မအ
လှုပ်ပြီးတော့ကျမတို့တရုတ်အာနိုင်ငံသားဝန်ကြီးစီကိုလိတ်မှုပြီးတော့ဒီဖိတ်ကြားမှုနဲ့ဒီလိုမျိုးဆက်သွယ်ဆောင်ရွက်မှုကိုပြန်လည်ပြီးတော့သုံးသပ်ဖို့ဆိုတဲ့အဲမေတ္တာရက်ခံချက်ကျွန်မပေးပို့ခဲ့တာရှိပါတယ်။အဲအခုလိုမျိုးဖိတ်ကြားခြင်းဆောင်ရွက်ခြင်းကစစ်ကောင်စီကိုတိမှတ်ပြုလိုက်သလိုမဖြစ်ဖို့လိုအပ်တယ်ဆိုတာကိုလည်းပဲအဲကျွန်မတို့ပြောကြားခဲ့ပြီးဖြစ်တယ်။ဆိုတော့ကျွန်မတို့သဘောထားကတော့အမတန်မှရှင်းလင်းပါတယ်။ဒီတွေ့ဆုံမှုဒီလိုမျိုးဖိတ်ကြားမှုဒီခီးစဉ်ဟာအမ်တရုတ်နဲ့မြန်မာပြည်သူလူထုကြားတရုတ်မြန်မာဆက်ဆံရေးကိုဟိုအထောက်အကူဖြစ်ဖို့ထက်ပေါ့နော်အဖို့အထစ်ဖြစ်သွားနိုင်ဖို့လို့စစ်ကောင်စီရဲ့ဟိုပဲမျက်နှာမူပြီးတော့ဆက်ဆံတဲ့ဆက်ဆံရေးမျိုးဟိုဖြစ်နေတာဆိုတာကိုကျွန်မတို့စိုးရိမ်မှုရှိတယ်ဆိုတဲ့အကြောင်းကိုတော့ကျွန်မတို့အကြောင်းကြားထားပြီးဖြစ်တယ်အဲနောက်တစ်ခုကကြတော့ကျွန်မတို့နောက်ပိုင်းသိရတဲ့လောက်ကဒါဒီ state visit မဟုတ်ဘူးခုနပြောတဲ့အဲဒီပေါ့နော်ပြည်နယ်တစ်ခုမှာပဲလုပ်တဲ့ဒီ regional forum တစ်ခုကိုဟိုတက်ရောက်တာတောင်ဖြစ်တယ်ဆိုပြီးတော့လည်းပဲအဲကျွန်တော်တို့သတင်းစကားပြန်ရရှိခဲ့တာတော့ရှိပါတယ်ပေါ့နော်မနေ့ညနေပိုင်းက online ကတစ်ဆင့်ကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဒေါ်စင်မအောင်ကပြောသားတာဖြစ်ပါတယ် MNDAA ကိုကန်တက်ကထိချုပ်ထားတဲ့လာရှုမြို့နယ်ကိုစစ်ကောင်စီလေယာဉ်တွေကနိုဝင်ဘာ5ရက်မနေ့တနင်္ဂနွေမှာဘုံးထက်ကျဲတဲ့အတွက်ရက်ွက်စနစ်ဟကကြီးရွာမှာနေအိမ်များစွာပျက်စီးတယ်လို့ MNDAA ကသတင်းထုတ်ပြန်ပါတယ်အလားတူ TNLA တမ်းမျိုးသားလူမျိုးရေးတပ်မတော်ကထိန်းချုပ်ထားတဲ့နောင်ချုံမြို့နယ်ကိုလည်းနိုဝင်ဘာ4နဲ့3နှစ်ရက်ဆက်တိုက်ဘုံကျဲတဲ့အတွက်မြောင်စည်းရွာနဲ့ဆမ်ဆယ်ရွာမှာနေအိမ်တွေပျက်စီးကြောင်း TNLA ကသတင်းထုတ်ပြန်ပါတယ်ထူးခြားတာကတော့ဆမ်ဆယ်ရွာကိုဘုံအလုံး20ကျော်ကျဲရမှာလေရင်နဲ့ကျဲတာမဟုတ်ပဲတိုက်ပွဲဖြစ်နေတဲ့ဂန်းကော်ရွာအနီးရှိဗန်းဘွေးရွာအခြေဆိုင်စစ်ကောင်စီတပ်ကဒရုန်းနဲ့ကျဲသွားတာလို့ဖော်ပြထားပါတယ်စကိုင်းတိုင်းပလဲမြို့နယ်အိုင်းမကျဲရွာကိုစစ်ကောင်စီလေရင်တွေကနိုဝင်ဘာ5မွန်းလွဲ3နိုင်ငံမှာဘုံကျဲတဲ့အတွက်ရွာသား3ဦးသေဆုံးပြီး5ဦးပြင်းထန်ဒဏ်ရာရကြောင်းစကိုင်းပြည်သူဖေးမကူကွန်ရက်ကသတင်းထုတ်ပြန်ပါတယ်သေးဆုံးသူတွေကတော့အသက်80အရွယ်အမျိုးသမီး2ဦးနဲ့25နှစ်အရွယ်အမျိုးသမီး2ဦးအသက်40အရွယ်အမျိုးသား2ဦးတို့ဖြစ်တယ်လို့ဆိုပါတယ်ဒီရွာမှာဗားတိုက်ပွဲမှမရှိဘဲအရက်သားတွေကိုတမင်တကာပြစ်ခတ်တာပါလို့ဒေသခံတွေကပြောပါတယ်ကမ်းဘလူမြို့နယ်မှာတော့စစ်ကောင်စီတပ်တွေကရွာထဲဝင်အိမ်တွေကိုမီးရှို့ရွာသားတွေကိုမီးဖမ်းဆီးနေတယ်လို့ဖော်ပြထားပါတယ်စကိုင်းမြို့နယ်ပေကရူကြီးရွာရှိစကိုင်းတက္ကသိုလ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဒေသခံတော်လိုင်းတပ်တွေကဝင်ရောက်တိုက်ခတ်တဲ့အတွက်စစ်သား20ခန်းထိသေဆုံးနိုင်ကြောင်းစကိုင်း PDF ကသတင်းထုတ်ပြန်ပါတယ်နိုဝင်ဘာ4မနေ့9နိုင်ငံမှာဝင်ရောက်တိုက်ခိုက်တာလို့ဆိုပါတယ်စစ်ကူရောက်လာတဲ့တပ်မ33ကစစ်ကူရင်တန်းကိုပါဖြတ်တောက်ရေးဖွဲကမိုင်းဆွဲတိုက်ခိုက်လိုက်တဲ့အတွက်သေဆုံးမှုပုံများတာဖြစ်ပါတယ်ဒီစစ်စေကိုစကိုင်း PDF နဲ့လင်းယုံညီနောင်ပျောက် जा တက်ဖွဲ့ပူးပေါင်းဆောင်ရွက်တာလို့ဖော်ပြထားပါတယ်ရခိုင်ပြည်နယ်တောင်ကုန်းမြို့အခြေဆိုင်အမှတ်9စစ်စေကိုကဲမှုဌာနချုပ်စကခ9နဲ့သုံးမိုင်ကအကွာမှာရှိတဲ့ပန်းမြောက်တောင်ပေါ်ကစစ်ကောင်စီအမြောက်စခန်းကို AAR ကတပ်တော်ကနိုဝင်ဘာ3ရက်မှာသိမ်းပိုက်လိုက်ကြောင်းဒေသတွင်းမီဒီယာ Western News ကဖော်ပြပါတယ်အော်တိုဘာ30မှာစတင်ထိုးစစ်ဆင်ပြီးနိုဝင်ဘာ3မှာသိမ်းပိုက်နိုင်တာလို့ဆိုပါတယ်စစ်ကောင်စီဘက်ကလေကြောင်းပစ်ကူလက်နက်ကြီးပစ်ကူတွေအပြင်အဆက်မပြတ်ဘုံကျဲနေတဲ့ဂျားကနေအခုလိုသိမ်းလိုက်တာဖြစ်ပြီးစစ်ကောင်စီဘက်ကသေဆုံးမှုများတယ်လို့ဖော်ပြပါတယ် AAR ခတ်တော်ဟာအမ်းမြို့မှာရှိတဲ့နပခ
အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုသိမ်းပိုက်နိုင်ရေးအပြင်းအထန်ထိုးစစ်နေစဉ်မှာအခုတောင်ကုတ်ဘက်ကစကခ၅ခုပါတပြိုင်တည်းထိုးစစ်ဆင်လာတာဖြစ်ပါတယ်ခင်ဗျာ။